စိတ်ထဲမှာဘောဘောပပလေးမနေပဲနဲ့ကျမတို့ဒီနောက်ကနေပြီးတော့ကျတော့အခုစီယုံရေးဆင်းတဲ့ပုံစံမျိုးပဲတက်တက်ကြွကြွအင်းနဲ့အားနဲ့ကျမတို့ရှေ့ဆက်သွားမယ်နိုင်ငံရေးလမ်းကြောင်းမှာကျမတို့အခုလိုပဲဆက်လက်ပံ့ပိုးပေးပါအားပေးပါဘာလို့ပြောချင်ပါလဲအားလုံးကျေးဇူးတင်ပါတယ်ကျမတို့လွတ်တော်တဲ့ဝင်လို့ရှိလို့ရှိရင်ကျတော့ပြည်သူလူထုကိုပထမအဆုံးကျမတို့စပြီးတဲ့ကကတိပေးထားတာရှိပါတယ်အဲ့ကတိပေးထားတဲ့အသုံးချက်ကိုကျမတို့ကထားပြီးလို့သွားမှာပါအဲ့ကတိပေးထားတဲ့အသုံးချက်တွေမှာဆိုလို့ရှိရင်ကျမတို့ရဲ့တာဝန်ကဟိုတနိုင်ငံလုံးတော်လည်းလုံးဝမဖြစ်ဘူး။ဒါကကိုယ့်ရဲ့ရွေးချယ်တင်ငန်းခံထားတဲ့မြင်းနယ်တော်လည်းလုံးဝမတောင်းလို့ရှိပါလေ။အော်ကျွန်မမင်္ဂလာတောင်ကျွန်းမြို့နယ်မှာဟိုပြည်သူလူထုနဲ့တွေ့ဆုံတဲ့အခါမှာပြည်သူလူတွေမင်းမြန်ပြီးတော့အတုံးကိုပြောဆိုထားတဲ့အခက်အခဲတွေလိုအပ်ချက်တွေကိုကျွန်မမှတ်တမ်းတင်ထားရရှိပါလေ။အဲ့ဒါရင်းနဲ့ပတ်သက်လို့လည်းကျွန်မတို့လုံခြုံရေးဆောင်ရွက်သွားမယ်သုံးချက်အပြင်ဟိုဒီကိစ္စတွေကျွန်တော်တို့ဥရဲပြီးတော့လုံလုံနိုင်တဲ့လောက်ကျွန်တော်တို့အနေနဲ့ပြောနေတဲ့စကားအတိုင်းပဲကျွန်တော်တို့ကိုစမ်းရှိစေညံစမ်းရှိစေကျွန်တော်လောက်ကင်ဆောင်ရွက်သွားမှာ